အိန္ဒိယနိုင်ငံမဏိပူပြည်နယ်မိုးရိပ်မြို့အပါအဝင်ခရိုင်၅ခုမှာလူမျိုးရေးအထူးကယုံတွေဖြစ်ပွားနေတာကြောင့်အိန္ဒိယမြန်မာနယ်စပ်ကုန်တွေရပ်တန့်နေရတယ်လို့သမုဒ္ဒနယ်စပ်ကုန်တွေထံကနေသိရပါဗျ။လက်ရှိမှာအိန္ဒိယနိုင်ငံကိုနယ်စပ်ကသစင်လူအဝင်အထွက်လောက်ဆောင်လို့မရတာကြောင့်ပို့ကုန်တင်ပို့မှုလုပ်ငန်းတွေလည်းရပ်နားထားရတယ်လို့ကလေးသမုဒ္ဒနယ်စပ်ကုန်တွေရေးကုန်တွေများအတင်းဥက္ကဋ္ဌဦးလှမောင်က CNI သတင်းဌာနကိုပြောပါဗျ။လူနိုင်ငံမှာမတူညီဖြစ်တဲ့ကတည်းကလူပို့ကုန်ကပြောင်းဝင်နိုင်ရှိရပါဒီလိုဒီလိုသွားလို့မရတော့ဒီပါလေကျွန်တော်သွားလို့မရဘူးဆိုတော့အလုပ်မဖြစ်ဘူးတော့လေအဲ့ဒါကြီးပြတ်တာအထက်ကရုံးကြောင့်အိန္ဒိယနိုင်ငံဘက်ကသမုဒ္ဒနယ်ဆက်ကတစေကွန်ပျူစီအမစာတွေလည်းမရှိတော့ကြောင်းတရားဝင်ကုန်တွေရဲ့အပြင်တရားမဝင်ကုန်တွေရဲ့တွေလည်းရပ်တန့်နေတဲ့အခြေအနေဖြစ်နေတယ်လို့သမုဒ္ဒမြို့ကကုန်တွေတွေထံကနေသိရပါဗျ။ကုန်တွေရဲ့လုပ်ငန်းတွေရပ်တန့်တော့တဲ့အပြင်သမုဒ္ဒမြို့နယ်အတွင်းကဈေးရုံးချတဲ့ဈေးတွေတွေနဲ့အိန္ဒိယနိုင်ငံအတွင်းကိုတွားရောက်အလောက်လောက်ကင်နေကြတဲ့ဒေသခံလောက်သမားတွေလည်းဝင်ရောက်လို့မရဖြစ်နေတယ်လို့သမုဒ္ဒမြို့ဒေသခံမတ်သက်က CNI သတင်းဌာနကိုပြောပါဗျ။ဒီသမုဒ္ဒေသတွေတော့မူရီအိုင်မူလီတို့အိန္ဒိယဘက်ကပဲအိန္ဒိယမှာပဲလှုပ်ရှားကြများတယ်ဆိုတော့လေဒီဘက်ကျတော့ဒီဘက်မှာကျတော့ဘလုံးမဖြစ်တော့ဘူးထင်တယ်။ဟောဒီတဲ့လည်းရလို့မရဘူးဒီတဲ့ဆက်ပေါ်နန်းနေပိတ်နေတော့လေဆက်ဝဲမူလီဘက်ကောင်မရဘူးလေဒီဘက်ကလည်းဘလုံးမရဘူးလက်ရှိမှာအိန္ဒိယနိုင်ငံကခရိုင်၅ခုကိုညမထွက်ရမိတ်ထုတ်ထားကြောင်းအင်တာနက်လိုင်းတွေဖြတ်တောက်ထားတာကြောင့်ပြည်မနဲ့အရောင်းဝယ်လုပ်ငန်းတွေအဆက်တွေပြတ်တောက်နေကြ။အဲ့ဒီနောက်နယ်စပ်ကုန်တွေရေလုပ်ငန်းတွေလည်းရပ်တန့်သွားတယ်လို့သိရပါဗျ။ကုန်တွေရေလုပ်ငန်းတွေရပ်တန့်သွားတာကရပ်ပိုင်းခန့်တာရှိသေးတဲ့အတွက်လက်ရှိသမုမြို့ပေါ်မှာအခြေခံစားသောက်ကုန်နဲ့လူသုံးကုန်တွေဈေးနှုန်းမြင့်တက်မှုမရှိသေးကြောင်းပုံမှန်အတိုင်းဝယ်ယူလို့ရနေသေးတယ်လို့သမုမြို့ဒေသခံတွေကပြောပါဗျ။